နိုင်ငံတော်၏ငញ្ញန်ရင်းဆွေနေအပွဲနှင့်ရှမ်းပြည်တိုးတက်ရေးပါတီ SSPP ဒုတိယဥက္ကဋ္ဌဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့ဟာတောင်ရက်တာဆွေရွေးညှိနှိုင်းသဘောတူညီချက်များအားအတ비ပြုလက်မှတ်ရေးထိုးခဲ့ကြတယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတည်ထောင်ပြရန်ရွဲဖွဲကထုတ်ပြန်ကြပါရယ်ဩဂတ်စ်လ6ရက်ကနေပြည်တော်ရှိအမျိုးသားစည်းလုံးညီညွတ်ရေးနှင့်ငញ្ញန်ရင်းဖော်ဆောင်မှုဗဟိုဌာနအစည်းအဝေးခမ်းမှာနိုင်ငံတော်၏ငញ្ញန်ရင်းဆွေနေအပွဲနှင့်ရှမ်းပြည်တိုးတက်ရေးပါတီ SSPPE ဒုတိယဥက္ကဋ္ဌ စခီးတိုင်ဥဆောင်နဲ့ညီညာရေးကိုယ်စားလှယ်အဖွဲ့တို့အစည်းအဝေးဒုတိယအနေဖြင့်တွေ့ဆုံဆွေးနွေးခဲ့တယ်လို့သိရပါပါတယ်။ဒုတိယအနေဖြင့်တွေ့ဆုံဆွေးနွေးပွဲမှာနိုင်ငံရေးပါတီများအစုအဖွဲ့ကဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်မှာပြင်ဆင်လုပ်တဲ့အချက်များနဲ့ဆက်လျင်းပြီးအမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီညာရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီရဲ့တဘောထားများအားညှိနှိုင်းရေးကော်မတီဝင်ဒုတိယဘဥချုပ်ကြီးဝင်းပေါ်ချိန်ကရှင်းလင်းတင်ပြခဲ့တယ်လို့သိရပါပါတယ်။ အဲ့ဒီနောက်မှာໃຫຍ່ໃຫຍိနဲ့ဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်များကိုနှစ်ဖက်ဆွေးနွေးညှိနှိုင်းကြပြီးတုံးရက်တာဆွေးနွေးညှိနှိုင်းကြများအရာသဘောတူညီချက်များကိုအတူပြုတ်လက်မှတ်ရေးထိုးခဲ့ကြတယ်လို့သတင်းထုတ်ပြန်ရေးဘက်ကထုတ်ပြန်ထားပါတယ်။အဲ့ဒီနောက်ရှမ်းပြည်တိုးတက်ရေးပါတီ SSPP ဒုတိယဥက္ကဋ္ဌနဲ့ဆက်ခွန်ဆိုင်နဲ့ໃຫຍ່ໃຫຍိဆွေးနွေးအဖွဲ့အခေါဆောင်ဒုတိယဘုတ်ချုပ်ကြီးရာပြည့်တို့ကဤကုန်းချုပ်အမှစကားပြောကြားခဲ့တယ်လို့သိရပါတယ်။တွေးဆောင်ဆွေးနွေးပွဲတို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင် အမျိုးသားစီးလုံးညညရေးနဲ့ညီညာရေးဖော်ဆောင်မှုညင်သာရေးကောမဒီဥက္ကရာပြည်တော်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနတဲ့ပြည်တော်စုဝင်ကြီးညီညာရေးဆွေနေရေးအဖွဲ့ခေါင်းဆောင်ဒုတိယဘုချုပ်ကြီးရာပြေအဖွဲ့ဝင်များဖြစ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုတိယဘုချုပ်ကြီးမိုးမြင့်ထွန်းအမျိုးသားစီးလုံးညညရေးနဲ့ညီညာရေးဖော်ဆောင်မှုညင်သာရေးကောမဒီအတွင်ရေးမှုဒုတိယဘုချုပ်ကြီးမင်းအောင်နေရှမ်းပြည်တိုးတက်ရေးပါတီ SSPP ညီညာရေးကိုယ်စားလှယ်အဖွဲ့မှ ဒုတိယဩက္ခရတဲ့စက်ခေးတိုင် ਨੇ ဒုတိယဩက္ခရ ਨੇ စက်ခွန်ဆိုင်ဗဟုကောမတီဝင်စက်နော်လေးတို့တက်ရောက်ခဲ့ကြရလို့သိရပါတယ်